Okay, so let's see, since we went to the PBG, ဒါဖြည်းဖြည်းချင်းနဲ့ဖြည်းဖြည်းချင်းနဲ့တော့မဟုတ်ပါဘူးကျွန်တော်လွန်ခဲ့တဲ့ပွဲကြီးလောက်တည်းကအမှတ်ကွာဟမှုတွေရှိနေပြီမယ်လေလီဗာပူးတင်းရဲ့လက်ရှိဖောင်အကြောင်းကျွန်တော်တအားကိုစိတ်ဝင်စားဖို့ကောင်းလာနေပေါ့လီဗာပူးတင်းတော့ဖို့ကိုဝင်နိုင်ပါမလားလီဗာပူးတင်းတော့ဖို့ဝင်ခွင့်ရသွားမလားဒီတက်မလားเนาะမန်ချက်စတာယူနိုက်တက်နေတို့တက်နှစ်ပွဲလေးပိုကစားထားတယ်လို့ သူဒီနျူကာဆယ်နဲ့မန်ချက်စတာယူနိုက်တက်တင်းတို့တက်နှစ်ပွဲလေးပိုကစားထားတယ်လို့ရမှတ်ကလည်းယော့နေတာကြောင့်ပါလက်ရှိမှာထားပါတော့ကျွန်တော်တို့ဒါလီဗာပူးတင်းရဲ့ဘက်က3-0နဲ့5ပွဲကစားထားပြီးတော့60နှစ်မှတ်ရထားတယ်ဆိုလို့ရှိရင်ယူနိုက်တက်ရဲ့ဘက်ကကျွန်တော်60ပါတဲ့ဒီ30နဲ့3ပွဲကစားထားပြီးတော့60တုံးမှတ်ရထားတယ်ဆိုတော့ယူနိုက်တက်ကလီဗာပူးတင်းတက်နှစ်ပွဲပိုကစားနှစ်ပွဲယော့ကစားထားပြ
နှစ်ပွဲရော့ကစားထားတယ်ဆိုတာမျိုးကကျွန်တော်တို့လေဘာဦးသင်းတို့ကကုကံကြမ္မာကိုဖန်တီးနိုင်ခွင့်အားနည်းတယ်လို့ကျွန်တော်ပြောရမှာပေါ့လေဘာဦးသင်းကလက်ရှိကလော့ပြောင်းသုံးလာတဲ့အနေအထားမှာတော်တော်လေးကိုအဆင်ပြေနေတာပဲလက်ရှိဘယ်လိုပြောမလို့တိုက်စစ်မှာလည်းသုံးသမျှကစားမားတွေကအဆင်ပြေနေတယ်ပေါ့နော်ဒီကိုဂျိုတာတို့ဘာလို့ဆိုလို့ရှိရင်လည်းအဆင်ပြေလာတယ်ကွင်းလင်မှာလည်းအာနိုကဖိဖိချင်းနဲ့အဆင်ပြေလာတယ်နောက်တန်းကလည်းကျွန်တော်တို့နေတဲ့ဒီတိုင်ပတ်တာတွေဘာတွေရှိနေသေးတယ်ဆိုပြီးမဲ့အတိုင်းနာတစ်ခုတည်းတော့တိုးတက်မှုတွေမြင်နေရတဲ့အနေအထားပေါ့အဲ့လိုဒီကလည်းပြီးတော့လက်ရှိမှာသူတို့6ပွဲနိုင်တယ်လေဘာဦးသင်းကပရီးမီးယားလိဂ်ကစားဖို့3ပွဲကျန်သေးတယ်ဆိုတော့လေဘာဦးသင်းကဘာကြောင့်ကိုယ့်ကံကြမ္မာကိုဖန်တီးခွင့်မရှိဘူးလို့ကျွန်တော်ပြောတယ်လေဆိုတော့တကယ်လဲသူတို့လက်ထက်မှာဖန်တီးနိုင်ခွင့်မရှိလို့ပါလက်ရှိလို့တင်မှာကျွန်တော်တို့Manchester United နဲ့ Newcastle က5ပွဲစီကစားဖို့ကြံနေသေးတဲ့အချိန်မှာ Liverpool တင်းက3ပွဲပဲကစားရတော့မယ်။ဆိုတော့ကျွန်တော်လက်ရှိမှာ Liverpool တင်းက60နဲ့နှစ်မှတ်ရနေပြီတော့ဗောနော်။အကယ်လို့3ပွဲမှာသူတို့လက်ကျန်3ပွဲမှာ3ပွဲစလုံးနိုင်အောင်ကစားသွားနိုင်ခဲ့တယ်ဆိုလို့ရှိရင်နိုင်လဲနိုင်နိုင်ချင်ရှိတယ်။သူတို့တို့ကလက်ကျန်3ပွဲတွေမှာခက်ခဲနိုင်တာဆိုလို့ကျွန်တော်တို့က Aston Villa လောက်ပဲရှိတယ်။ AB La ကိုလည်းအိမ်ကွင်းမှာလက်ခံကစားမယ်ဆိုတဲ့အခါကျတော့နိုင်အောင်ပါပဲ။ဆိုတော့3ပွဲစလုံးနိုင်သွားရင်ကျွန်တော်ကိုးမှတ်ရမယ်ဗျာလက်ရှိ60နဲ့2မှတ်နဲ့ဆိုလို့ရှိရင်80နဲ့1မှတ်ပေါ့ဆိုတော့လေဘာဦးသင်းဟာဒီယာဒီမှာကျွန်တော်နေနဲ့အမှတ်ရနိုင်ကြီး80နဲ့1မှတ်ပါလာမယ့်ပွဲစဉ်3ပွဲစလုံးနိုင်အောင်မှာသူတို့တွေအလွန်ဆုံးအမှတ်ရနိုင်ကြီးဒီ80နဲ့1မှတ်ဖြစ်တယ်ပေါ့ဆိုတော့ဒါကြောင့်သူတို့အနေနဲ့ကုကံကြမ္မာကိုဖန်တီးနိုင်ခွင့်အားနည်းတယ်လို့ကျွန်တော်ပြောတာပေါ့တခြားအသင်းတွေလည်းစားလို့ရှိရင်ဒါဟာလေဘာနျူကာဆယ်ကောမန်ချက်စတာယူနိုက်တက်ကောအမှတ်မရတော့ဘူးလို့ကျွန်တော်ပြောလို့မရဘူးဆိုတော့လီဘာဝူးသင်းရဲ့ဘက်ကဒီကိုလုံးစရာရှိတဲ့ပေါ့နော်ဒါကြံလက်ကြံသုံးပွဲကိုလည်းနိုင်အောင်ကစားဖို့လိုတယ်လို့အထက်ကအသင်းကြီးကျွန်တော်တို့အနေနဲ့အမှတ်ရအောင်လေသူတို့ကဒါကျွန်တော်တို့အနေနဲ့ဒါကြည့်ဖို့လိုတယ်ဒီဒါပေမဲ့လည်းပြဿနာကသူတို့နဲ့ထိတ်ရိုက်တွေ့တာမျိုးမရှိတော့ဘူးဆိုတဲ့အခါကျတော့သူတို့ကိုယ်တိုင်တားဆီးလို့ရတဲ့နေရာမှာမပါဘူးပေါ့ထားပါတော့ United ကလည်းလောတင်မှာ5ပွဲကျင်သေးတယ်ဗျာ63မှတ်ရထားတယ်အကယ်လို့ကျွန်တော်တို့အနေနဲ့ဒါလက်ကြံပွဲစဉ်5ပွဲစလုံးကိုနိုင်နေစလို့ရင်88မှတ်ရနိုင်ပါဗျာ5ပွဲစလုံးနိုင်ဖို့မဖြစ်နိုင်ဘူးဆိုလို့ချင်းကျွန်တော်တို့ United အသင်းရဲ့ဘက်က3ပွဲနိုင်အောင်ကစားလိုက်တာနဲ့ Champion League ဝင်ခွင့်ကအာမခံပြီးသွားပြီပေါ့။ဘာလို့ရောလဲဆိုတော့80နဲ့2မှတ်ရမှာမို့လို့ပါ။ဆိုတော့ Liverpool အသင်းရဲ့ဘက်ကကျွန်တော်တို့ရဲ့တပွဲဒီရာသီကုန်ကြီးရနိုင်ကြီးအမှတ်အများဆုံးက81မှတ်ဖြစ်တယ်။ United ကလာမယ့်5ပွဲထဲမှာ3ပွဲနိုင်အောင်ဆွမ်းဆောင်နိုင်လို့ရှိရင်80နဲ့2မှတ်ရမယ်ဆိုတဲ့အခါကျတော့ Liverpool အသင်းကChampion League ဝင်ခွင့်မျှော်လင့်ချက်နဲ့ကျွန်တော်တို့ရဲ့ဒီကံကြမ္မာကိုဖန်တီးနိုင်စွမ်းဟာသူတို့လက်ထက်မှာမရှိဘူး။အဲ့မဲ့ United ရဲ့ဘက်ကကျွန်တော်အဲ့ဒီ5ပွဲစလုံးလက်ကျန်3လက်ကျန်5ပွဲမှာ3ပွဲနိုင်အောင်ကစားနိုင်ပါမလား။လာတော့ဒီနေ့ညမှာ Watson နဲ့ကစားရမယ်။ကျွန်တော်ပြီးလို့ရှိရင်ကျွန်တော်တို့ဒါ Wolverhampton နဲ့ကစားရမယ်။ပြီးရင်ဘုံမောင်းနဲ့ကစားရမယ်။အဲ့ဒါပြီးပြီးဆိုမှလက်ကျန်ပွဲစဉ်ဖြစ်တဲ့ Chelsea နဲ့ပွဲကစားရမယ်။ပြီးလို့ရှိရင်ကျွန်တော်တို့ Fulham နဲ့ပွဲကစားရမယ်။ Chelsea ရော Fulham ရောအိမ်ကွင်းမှာလက်ခံကစားရမယ်။အဲရှေ့က3ပွဲတွေက2ပွဲကတော့ Away ကွင်းကိုသွားကစားရမယ်ဆိုတော့ United ဟာကျွန်တော်တို့ဒီနေ့အချိန်ကြီးရ3ပွဲလောက်နိုင်အောင်မှာအဆင်ပြေနေပြီဖြစ်တဲ့အတွက်ပေါ့နော်ဒါသူတို့ကဖိအားဆိုတာကရှိပါတယ်ထားပါတော့ကျွန်တော်လောလောဆယ်မှာအမှတ်ရော့တယ်ဆိုလို့ကျွန်တော်လီဗာပူးတင်းတွေအခွင့်ကောင်းပဲဘာကြောင့်လဲဆိုတော့လက်ရှိမှာလီဗာပူးတင်းနေနဲ့လဲတော့ဖိုးဝင်ခွင့်မျှော်လင့်ချက်ကရှိတာပဲမရှိဘူးမဟုတ်ခုလက်ရှိမှာကျွန်တော်တတ်မှတ်ပဲတာတော့တယ်ဗျာလက်ကျန်ပွဲစဉ်ရှိတာကမျှော်လင့်စရာကောင်းပြီမဲ့လက်ကျန်ပွဲဆိုတာကနိုင်မယ်မနိုင်မယ်ဆိုတော့ကျွန်တော်သိကြတာမဟုတ်ဘူးသိတယ်မလားနော်ဟိုယူနိုက်တက်တင်းရဲ့လက်ကျန်ပွဲစဉ်ကလည်းကျွန်တော်ချယ်ဆီတို့ဘာလို့နေကပါသေးတယ်ဗျာဖူလန်တို့နေကအဲ့ဒါအကြောင်းပေါ့နော်ဒါကြောင့်လောလောဆယ်မှာကျွန်တော်ကတော့ဒီ3သင်းနဲ့မှာထားပါတော့ Newcastle ကတော့အဲ့လောက်ကြီးဒီကျွန်တော်ပြောစရာမလိုဘူးထင်ပါတယ် Newcastle ကဒီ3သင်းနဲ့မှာအခွင့်အရေးအများဆုံးလို့ကျွန်တော်ပြောလို့ရတယ်ဒီည Arsenal သင်းနဲ့ကစားမှာကတပိုင်းပေါ့နော်ဆိုတော့ဒီည Arsenal နဲ့ကစားလို့အမှတ်ရော့ခဲ့တယ်ဆိုလို့ရှိရင်တော့ကျွန်တော်ပို့ပြီးတော့ဒီ3သင်းကြမှာကြည့်ကောင်းလာမှာဒါပေမဲ့လို့အာမခံချက်အများဆုံးရှိတာက Newcastle ပါအဲ့ဒါပြီးလို့ရှိရင်တော့ Manchester United အသင်းပေါ့အဲ့ဒါပြီးလို့ရှိရင်တော့ Liverpool အသင်းပေါ့လက်ရှိဇယားမှာတည်နေတဲ့အတိုင်းပါပဲဘာကြောင့်လဲဆိုတော့ Liverpool အသင်းဟာအလွန်ဆုံးရနိုင်ခြင်းအမှတ်က82မှတ်ဖြစ်နေလို့ပါ United ကလက်ကျန်5ပွဲစမှာ
ငါဘွေစရုပ်နိုင်မှုဆိုတာကတော်တော်ကြီးကိုခဲရင်ပါတယ်เนาะသူတို့ရဲ့တိုက်စစ်ကဂိုးမသွင်းနိုင်တဲ့အခါမျိုးတွေမှာဂိုးမသွင်းတဲ့တိုက်စစ်ကနိုင်ဘွေရဖို့ကမဖြစ်နိုင်ဘူးဗျာဟုတ်တယ်မလားဆောဆောင်းတော့ကြည့်ရမယ်ဒီညဘွေစဉ်ဝက်ဆက်နဲ့ပုံမှာယူနိုက်တက်ဘလူးလာတယ်ပေါ့ချပါတယ်ကျွန်တော်တို့နေခန်းစစ်ကဘာနန်းနုမာရီနက်စ်မပါလာတော့မှအဆင်ပြေနေပြီမဲ့ဟိုဘယ်လိုပြောလ
တိုင်ပတ်တဲ့ပွဲပဲလုံးဝတော့ဘယ်ကစားမှမလဲဂိုးမသွင်းနိုင်ဘူးဆိုတော့ဂိုးမသွင်းနိုင်မင်းတော့ကျွန်တော်တို့ပွဲတွေကိုနိုင်ခြင်းလို့မရဘူးပေါ့နော်အဲ့ဒါကြောင့်မလို့လို့ဒီမှာ Manchester United နဲ့ပတ်သက်လို့ကျွန်တော်ကတော်တော်လေးစိတ်ပူတယ်အမှတ်ရော့မာတွေကျွန်တော်စိတ်ပူတယ်ဆိုတော့ဒါကိုပြောတာဗျာပြီးလို့ရှိရင်ကျွန်တော်တို့ကပြီးခဲ့တဲ့နေရာဒီပြောင်းချွတ်မှာပေါင်သဲ200ကျော်သုံးထားတယ်တင်တည်တယ်မလားဒီရာဒီမှာလည်းတော်တော်လေးကောင်းတဲ့ form တွေကိုကျွန်တော်ပိုင်ဆိုင်ခဲ့ရတယ်အဲ့ဒါမှုဆိုတဲ့အခါကျတော့ United အနေနဲ့ဒီရာဒီက Champions League ဝင်ခွင့်ကရနိုင်မှရမှာ Champions League ဝင်ခွင့်မရဘူးဆိုလို့ရှိရင်လာမယ့်နေရာဒီပြောင်းချွတ်မှာကစားမခေါ်ဖို့ကတော်တော်လေးတိုင်ပတ်သွားမယ်အနေထားပါနော်ဒါအပြင် Manchester United တင်ပါကကျွန်တော်တို့ပြောလို့ဟိုပထမပိုင်းနဲ့ဒုတိယပိုင်းမှာတော့မှာ performance ကငြိမ်အောင်မထိနိုင်ဘူးဗျပထမပိုင်းကောင်းနေဆိုလို့ချင်းဒုတိယပိုင်းကတော့မကောင်းတော့ဘူးပထမပိုင်းမှာတော့တိုင်ပတ်နေပြီဆိုလို့ချင်းဒုတိယပိုင်းကမျောလင်းချက်ရှိသေးတယ်ဒီမှာအဲ့လိုမျိုးပါ minute 90အပြည့်ကိုတော့မှာ performance မထိနိုင်တာကြောင့်စိတ်ပူတရားကောင်းတဲ့အနေထားဖြစ်နေတာလို့ကျွန်တော်မြင်တာပေါ့နော်ဆိုတော့ Liverpool အတွက်လက်ကျန်3ပွဲစလုံးနိုင်တော့မှာအမြင့်ဆုံး80နဲ့တက်မှတ်ဆိုတော့ဒီအခွင့်အရေးကို United ကအသုံးချနိုင်မလားဟုတ်တယ်မလားလက်ကျန်3ပွဲမှာလက်ကျန်5ပွဲမှာ3ပွဲနိုင်တာနေသူတို့ကနောက်ဒါဒီ Champions League ဝင်ခွင့်ကအာမခံချက်ရှိသွားပြီဆိုတော့တကယ် Manchester United ကအဲ့လိုလုံနိုင်ပါမလား Liverpool ညကျွန်တော်တို့က Manchester United Newcastle တွေမှာကျွန်တော်တို့တွေနဲ့ဘယ်အသင်းကအာမခံချက်ရှိသုံးလို့ထင်လဲစင်လေးဝင်ကိုကွန်မန်ဒီမှာဝင်ရောက်ဆွေးနွေးတော့ကြပါကြည့်ပါပြီညီကိုများတို့ကိုကြည်သူများတွေတင်ပါတယ်